မင်္ဂလာရှိသောအခါသမယလေးမှာမြရီရုံမြင့်တန်ကြား TV ဖန်သားပြမတဆင့်စစ်စော်သောပြည်သက်များနှင့်တွေ့ဆုံခွင့်ရလို့အထူးမေဝမ်းသာခွင့်ယူမိပါရဲ့ရှင်ချစ်သူခင်သူပြည်သက်များအားလုံးရှင်လန်းချမ်းမြေ့ကြပါစေလို့တမီးလေးစုမြေဝရံကဆုတောင်းမေတ္တာများပို့သအပ်ပါရဲ့ရှင်တမီးတို့ရဲ့ချစ်စရာမြမပြည်ကြီးဟာကိုတီကိုနန်ကိုကျန်နန်းနဲ့တင့်တယ်စွာနေထိုင်ခဲ့ကြရပါရဲ့ရှင်ကိုယဉ်ကျေးမှုနဲ့ကိုရဲ့အမျိုးဘာသာသာသနာကိုမပြောက်ပြက်အောင်ထိန်းသိမ်းကြရမှာတောင်းမဲမဟုတ်ပါလားရှင်ဒါကြောင့်တမီးကတကြွတဲ့ဉာဏ်လေးနဲ့ယဉ်ကျေးမှုကိုတတတာထိမ့်သိမ့်ကမြမအကရဲ့အနှစ်သာရကလေးများကိုကပြတင်ဆက်ချင်ပါသေးရဲ့ရှင်။ဖူးသိဝေစာကကြုတ်ပြားလို့အမည်ပေးရတဲ့တန်ဆန်းတီလုံးလေးကိုကြည့်ရှုခံစားအားပေးကြပါအောင်လားရှင်။